အားလုံးမင်္ဂလာနက်ခင်ပါကျမတို့တွေနင်းနေချင်းချင်းလေးမှာရှင်နေစာနဲ့ဘုရားတော်ခွင့်တူကျမတို့ဒီနင်းနေမှာဘွားပြီးဝင်ရတဲ့ဘုရားသခင်ပြုစေပေးပါတဲ့ရရှိရပါချင်ပါတယ်ကျမတို့လောကမှာအသက်ရှင်နေထိုင်တဲ့အခါမှာကျမတို့ရဲ့ဘွားတတမှာအရေးကြီးဆုံးမိတ်ဆွေရှိရန်လိုအပ်ပါတယ်မိတ်ဆွေကျမတို့တိုင်ပင်ပေါ်တိုင်ပင်ဖက် မိတ်ဆွေတရားရှိနေခြင်းကျွန်တော်တို့ဘဝတတမှာရှေးဆက်ရှောက်တန်းတဲ့အခါမှာခွန်အားတက်ကိုပေးဆက်နေပါတယ်။အယောက်စတိုင်ရဲ့အတ္တတမှာလည်းမိတ်ဆွေကောင်းကြီးရှိမယ်လို့ကျွန်မရဲ့နည်းနည်းမျှော်လင့်ပါတယ်။ဒါမို့ဒီနေ့ကျွန်မခွန်အားပေးရှင်တဲ့ကောင်းစဉ်တွေပါတော့ကျွန်တော်တို့ဤမိတ်ဆွေယေရှုကျွန်တော်တို့ဤမိတ်ဆွေယေရှုဆိုပြီးတော့ကောင်းစဉ်တွေနဲ့ခွန်အားပေးနေကြပါတယ်။ဒါနဲ့ last ဒီမှာလို့ထားရနေရတော့အခွင့်အရေးတူငကိုရမြက်ကိုဟာပြီးဝင်ရတော့ပြုရှင်ပြပြစေပေးတော့ကြကျစရာပေါင်းကိုချမ်းပါ၏။ဒီမြေနော်ဆောင်ပြတဲ့အတူဒီမြေပြုစစ်စစ်ရဲ့အရာတစ်ခုကျစရာတို့ဒီလည်းဒီမြေအလိုတန်းမဟုတ်စီလို့ပြုရှင်ပြတဲ့ခင်ထမလာတော့ရဖြစ်စေပါဇနက်ခေဒီဆောင်မဲ့သူများရဲ့လုံးသားကိုလည်းပြုရှင်ပြဝင်ပေးတဲ့ကောင်းကြီးကနာတော်ပါချိန်ညာရဲ့တတဘုရားရှိခိုးတော်ဝတ်သက်ကအနေနဲ့
စာလုံးမြက်ကိုဖတ်စာလုပ်ပါတယ်ရှင်ရောင်းခရယ်ခန်းကြီး15အငယ်13မှ14ရှင်ရောင်းခရယ်ခန်းကြီး15အငယ်13မှ14ကိုစရုပ်ဖို့လုံးကကိုတက်ကိုဆွန့်ချင်းမြတ်တာချက်သာရင်မြတ်တော်မြတ်တာဒီအဘယ်သူနိုင်မှမရှိသင်တို့ဒီငါပညာတရားတော်ကိုစစ်ဆောင်နေငါ၏အစ်စ်ဖြစ်ကြပြီကျေဘာဖြစ်ကြချင်ပါလေဓမ္မရဆိုရင်ဓမ္မဆောင်ခန်းကြီး18အငယ်18လေးဓမ္မရဆိုရင်ဓမ္မဆောင်ခန်းကြီး18အငယ်18လေးထို့သို့လျှောက်ပြီးဒီနောက်ရှောလူဣသားယောနသန်စစ်နှလုံးဒီဒါဝိစစ်နှလုံးနဲ့ဆွဲကလေးရှိဒါဝိကိုကိုနဲ့အမြအချင်းလေးသူနဲ့ရှောလူတွေကြဝဲကိုတင်းစီ၍သူဘာအိမ်တို့နောက်တစ်ပတ်သွားနေရတော့အခွင့်ကိုပေးတော်မူယောနသန်ဒီလည်းကြဝဲကိုကိုနည်းအမြတ်အချစ်တော်ကြောင့်သူနဲ့သူမိတ္တဟာရဖွဲ့ပြီးလေမိမိဝတ်တော်ဝတ်လုံးကိုချွ၍မိမိအဝတ်တဆာများနဲ့ဓာလီခါစီတို့ကိုပင်ဒါဝိတ်အားပေးလေဖခင်သားရဲ့လက်ခွဲတော်မြတ်ပေါ်မှာဖြစ်စေတိုင်းကောင်းနေပါစေ။ညီမဝန်တော်ကျွန်တော်ဒါဝိကျွန်တော်တို့ရဲ့မိတ်ဆွေယေရှုခေါင်းစဉ်လေးနဲ့ဟောပေးချင်တာကျွန်တော်တို့ဘဝတတမှာခက်ခဲတယ်ပြဿနာတွေကြုံလာတဲ့အခါမှာဘသူကိုပြောရင်ကောင်းမလဲကျွန်တော်တို့အရင်နေ့ဆုံးကိုယ့်ရဲ့ယုံကြည်ရဆုံးလူတစ်ယောက်ကိုကျွန်တော်တို့ရခံစားချက်ကိုဖော်ပြလိုက်တဲ့အခါမှာကျွန်တော်တို့စိတ်ထဲမှာတက်တာမှုရရသွားတယ်။ဒါပေမဲ့တစ်ခါတည်းရမှာမိတ်ဆွေတချို့ပါလဲပေါ့နော်အဲကိုယ့်ရဲ့ရင်းနှင်းစကားကိုပြောပြလိုက်တဲ့အခါမှာဒီအရာကိုလိုဝတ်ထားခြင်းရှိပဲပြည့်လည်ပို့ထုတ်တဲ့အခါမှာလေအရန်ကိုဝယ်နေကြွေးရတဲ့အခါလေးရှိပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့ဘဝတတ်တာမှာကျွန်တော်တို့နဲ့အမြဲအကျိုးရှိပြီးတော့ကျွန်တော်တို့ရဲ့ time ပေါ်ကြတယ်ပဲမိတ်ဆွေရှိပါတော့အမြဲတမ်းကျွန်တော်တို့ရဲ့ပြောတဲ့စကားတွေကျွန်တော်တို့ time နဲ့အညာတွေကိုအမြဲတမ်းနားထောင်ပေးအကိမဲ့ဖြစ်ပါတယ်။ဒါမို့ယောဂမှာကျွန်တော်တို့အသက်ရှင်နေတဲ့အခါမှာမိစေကောင်းနေရှိဖို့လို့ကျွန်တော်တို့လူဖြစ်တဲ့အခါမှာတိကျနေထိုင်လို့မရဘူး။အပေါင်းအသင်းနဲ့ကျွန်တော်တို့အတူတကွနေထိုင်ရတဲ့အဖက်အစီနေထိုင်ရတဲ့အခါမှာဒါကျွန်တော်တို့ရဲ့ဘောဒတာမှာဒီလိုမျိုးနေထိုင်ခြင်းအဖြစ်ကျွန်တော်တို့ရဲ့ဒီအဖက်အစီပြီးတဲ့အခါမှာအောင်မြင်မှုတွေဆက်လက်ပြီးတော့ရရှိတာဖြစ်ပါလေ။ဒါမို့ကျွန်တော်တို့ဒီနေ့မှာမိမိရဲ့ဘဝအဖော်မှုအမေခရီးသွားဖို့အဖို့အကောင့်တွေကိုအများအပြားရှိကြမှာဖြစ်ပါတယ်ပြီးတဲ့အခါမှာဒါကျွန်တော်တို့သူပြန်စရာကတော့ဘုလို့ပြပြထားလဲဆိုတော့အဘောင်းဖို့များတော့သူဒီအကျိုးနဲ့ရှိတဲ့မိတ်ဆွေမိမိတ်ဆွေမူကညီအကိုဆွဲကပ်တည်ချက်တာရဲ့ဆက်ကပ်တယ်အခါတည်းမှာတခါတည်းမှာဝင်တော့ကျွန်တော်တို့မိတ်ဆွေနော်မိတ်ဆွေပေါင်းဖို့အများကြီးတငယ်ချင်းနဲ့အများကြီးဒီလိုမျိုးတငယ်ချင်းဆိုတာတကယ်ကျွန်တော်တို့ရဲ့ဘဝတက်ချာအဆွေလို့ခေါ်လို့ရတယ်နော်။ညတော့ timing ပေါ်တိုင်းပြီးတော့ရတဲ့သူဒီလိုမျိုးတော့လည်းဆရာကတော့ပြောထားတယ်ပေါ့နော်။ဒီလိုမျိုးလူကိုကျွန်တော်တို့ကရှိနေပြီဆိုရင်က
ဒီလိုမျိုးကကျမတို့ရဲ့ဘဝတရားမှာဘောင်းဖို့အကြံသူဖြစ်ခြင်းဒီလိုမျိုးကိုကျမတို့အဆွဲသက်ထားတယ်ကျမတို့နှလုံးသားထဲမှာကျမတို့ရဲ့ဘဝတရားမှာအဒီလိုမျိုးဟာရှိချင်းအဖြစ်ကျမတို့ရဲ့ဘဝတရားမှာရှိစေရှောင်းနိုင်တဲ့အခါမှာသူတို့ကနေပြီးကျမတို့ကိုနန်းပူဆောင်ပေးတဲ့အခါရည်ရရှိတယ်ဒါဖြင့်ကျမတို့အဖျားကတော့ကျမတို့နဲ့အတူမိတ်ဆွေယေရှုကတော့ကျမတို့နီးနားမှာရှိတဲ့အတွက်အကောင်းဆု
ကျွန်တော်တို့လိုအပ်ပါတယ်ဒုက္ခရောက်တဲ့အခါမှာမိတ်ဆွေရှိရင်ကျွန်တော်တို့မှာလိုအပ်ပါတယ်ဒါပါလို့မိတ်ဆွေကတော့ရှိပါတယ်ကျွန်တော်တို့နင်းနားမှာเนาะကျွန်တော်တို့ကိုအမြဲတမ်းတည်တည်လမ်းပြဆောက်ရှောက်ပေးတဲ့မိတ်ဆွေကတော့အမြဲတမ်းရှိပါတယ်ဒီမိတ်ဆွေကတော့အမြဲတမ်းရှိတယ်ဒါပေမဲ့ဒုက္ခမှာနေထိုင်တဲ့အခါမှာလည်းကျွန်တော်တို့ရဲ့ဘဝတစ်ခါမှာဒီမိတ်ဆွေတွေရှိဖို့ရ
ဖြစ်ခဲ့တဲ့အရာတွေကြိုးဆိုရတဲ့အခါမှာထိုအရာများကိုအတူတူကဝမ်းဝန်းဖြစ်ရှင်းပြီးဝင်ရအကျိုးဖြစ်ပါရဲ့ကျွန်တော်တို့ဝေးဖွားခြင်းမှတည်ဆင်းခြင်းကြာနောက်ခင်းကတော့ကျွန်တော်တို့မနည်းလားဘုနာမင်းနေမဝေးပဲเนาะကျွန်တော်တို့မွေးဖားပြီးရင်အချိန်ကြာရင်ကျွန်တော်တို့ပြန်လဲပြီးတော့ပြန်လဲထွက်ခွာရမယ်ကျွန်တော်တို့ခရီးကတစ်ခုနဲ့တစ်ခုအလက်အပြောင်းလေးမှာကျွန်တော်တို့မိတ်ဆွေတွေကျွန်တော်တို့ကောင်းသောမိတ်ဆွေတွေကျွန်တော်တို့ဘဝတက်မှာရှိရလို့အပ်ပါတယ်အဲကျွန်တော်တို့ရောက်ဆွေအသက်တာမှာရှိတယ်အဲမိတ်ဆွေဆိုရင်ရှိတယ်ပေါ့နော်ဒီလိုမျိုးကြီးမိတ်ဆွေတွေရှိပြီးတဲ့အခါမှာကျွန်တော်တို့ဒီဒီဘယ်ကျွန်တော်တို့ကမိတ်ဆွေစစ်တော်လို့ထင်တယ်ကိုကိုတိုင်းကလည်းအဲမိတ်ဆွေစစ်ဖြစ်ပွင့်နေတဲ့အကြံပါရန်ကိုယူချပါတယ်။ဒါမို့ကျွန်တော်တို့ဒုက္ခစီးရဲနေတဲ့ကြောက်စွန်းလာတဲ့အခါမှာလေကျွန်တော်တို့အခက်အခဲတွေကိုအထူးတော့ဖြေရှင်းပြီးတော့မှဒီဒုက္ခအခက်အခဲတွေကနေပြီးတော့ကျွန်တော်တို့ဒီစားဘူးရံအတွက်မိတ်ဆွေတွေဆိုတာတခင်ကတော့ကျွန်တော်တို့အနည်းငယ်မှအနည်းလေးရှိတယ်ကျွန်တော်တို့လိုအပ်တဲ့အချိန်တိုင်းကျွန်တော်တို့ဘာဟိုအဖြစ်စင်လဲဆိုတော့အရာပေါ်မှာတခင်ကတော့ကျွန်တော်တို့ကိုအနည်းလေးကူညီဆောင်ပေးတဲ့အရှိဖြစ်ပါတယ်အဲဒါမှကျွန်တော်တို့ဘဝတော့ကြာမှာဒုက္ခရောက်တဲ့အခါမှာမိတ်ဆွေကကျွန်တော်တို့ဘဝမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်တယောက်တည်းတူတည်းနေနိုင်တယ်လို့ဆိုပေမဲ့တခါကြည့်ရင်မိတ်ဆွေဆိုတာကကျွန်တော်တို့အပြည့်နဲ့ပြီးတော့ထောက်မပေးနိုင်ဘူးပြည့်နဲ့ပြီးတော့တက်မပေးနိုင်ဘူးလောကမှာမိတ်ဆွေကကျွန်တော်တို့ဘာကြောင့်မှာဒုက္ခရောက်တဲ့အခါမှာပဲဖြစ်ဖြစ်ပျော်ရွှင်တဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့ဘာမှာမိတ်ဆွေကမရှိမဖြစ်ပေါ်တယ်ဖြစ်ပါတယ်ဒီလိုတစ်ချက်ကတော့ဒုက္ခချမ်းသာအောင်မြင်တဲ့အချိန်မှာလည်းမိတ်ဆွေရှိဖို့လိုအပ်တယ်ပါတယ်ဒုက္ခချမ်းသာအောင်မြင်တဲ့အခါမှာလည်းမိတ်ဆွေရှိဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အောင်မြင်တဲ့အခါမှာလည်းရောနော်ကျွန်တော်တို့တိုက်ခိုက်မဲ့သူရှိရင်ကျွန်တော်တို့ကိုဒီအရာတွေကိုကျော်လွှားနိုင်ဖို့ဒီလိုကနေကောင်းလမ်းမှန်တွေကိုပြတ်တာပြည့်ရပြီလည်းရှိပါတယ်။ဒါမှမဟုတ်ကျွန်တော်တို့ဒီဒုက္ခဆင်းရဲဒီကြားထဲမှာမဟုတ်ဘဲနဲ့ဒီကျွန်တော်တို့အောင်မြင်တဲ့အခါမှာလည်းကျွန်တော်တို့ဘဝတည်းမှာဒီမိတ်ဆွေဆိုတာကျမတို့ဘဝမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ဘာဖြစ်လို့ဆိုတော့ကျမတို့ရဲ့ဘဝတတ်တာမှာရှုံးနေခြင်းတွေခက်ခဲပြဿနာတွေကြုံမှမဟုတ်ဘူး။ကျမတို့အခက်ခဲဒီကိုကြိုလွားအောင်နေပြီးတဲ့အခါမှာလေဒီမိတ်ဆွေတွေနဲ့အတူတူကသွားဖို့ရတဲ့လိုအပ်တယ်။ခါတည်းမှာကျမတို့ကမိတ်ဆွေစစ်တွေကိုကောင်းတဲ့အခါတွေမှာဆံလက်ထားခဲ့တဲ့အခါရှိတယ်။ဒါကတော့ကျမတို့လွယ်မှားတဲ့အရာဖြစ်တယ်ပေါ့နော်။ဒါမှမိတ်ဆွေစစ်ဆိုတာကဒုက္ခခက်ခဲပဲဖြစ်ဖြစ်အောင်မြင်ကြတဲ့အခါမှာလည်းကျွန်တော်တို့အများနဲ့လက်တွေမဖြစ်ဘဲနဲ့ဆက်လက်ပြောခေါ်ဆောင်ပေးတဲ့အခြေအနေမျိုးရှိပါတယ်။နောက်တစ်ချက်ကတော့စုံစမ်းခြင်းကိုရင်ဆိုင်ရတဲ့အခါမှာမိတ်ဆွေကောင်းနဲ့ရှိဖို့ရတဲ့အတွက်ပါတယ်။စုံစမ်းခြင်းတွေကိုရင်ဆိုင်တဲ့အခါမှာမိတ်ဆွေကောင်းနဲ့ရှိဖို့ရတဲ့အတွက်ဒါကတော့ကျွန်တော်တို့ခရီးရတဲ့တက်တာအခြေအနေမျိုးရင်းကိုရေးချင်တယ်အဲကျွန်တော်တို့ကလည်းဆိုတော့စုစမ်းခြင်းတွေကတမျိုးမဟုတ်တမျိုးပဲရှိတယ်เนาะအဲကျွန်တော်တို့ဟိုရှိခဲ့မှာဘိုးဘေးတွေကလည်းပေါ့เนาะဒီလိုမျိုးသူတို့ခံစားရတဲ့ဒီစုံစမ်းခြင်းတွေအများကြီးရှိတယ်ပေါ့เนาะဥပမာပြောရမယ်ဆိုရင်ကျွန်တော်တို့နော်မီရဲ့အသက်ကြာเนาะနော်မီရဲ့အသက်ကြာသူအခက်ခဲနေရင်စားသူရဲ့ဘဝကိုတော့မှသူကခါတီးရေဆိုပြီးတော့မှသူဒီလိုမျိုးဆက်ချမ်းမှာကျုံသွားတဲ့အဖြစ်တို့လိုရောက်ရှိခဲ့တယ်ဒါပေမဲ့လေသူ့ကိုအမြဲတမ်းပြီးမှသူနဲ့အတူသွားလာပြီးမဲ့ရူတာဆိုတာကသူပြင်းနာမှာအမြဲရှိတယ်သူတို့ကတမီးရကမဆိုပြန်မဲ့လေတကယ်တော့တကယ်အဆွေရင်းချလို့သူသ
ตั้วเลยอ่ะไล่ไปนะตู้เนี่ยพยาก็จมัยพยามาสุดโดมาดิโลမျိုးบ่เนาะตั้วได้อาคารหน้าได้อาคารนี่ดํามาอะจุจุตั้วน่ะนี่หลุไปพี่เอ่อทะคินตั้วได้นะก็ไล่มั้ยสุดไอ้อย่าจริงอ่ะตะเก้ก็มานะเอ่อที่อสวยกองไม่สวยกองเอ็มเจ้ามาจมัยพวกมาชื่อกูอย่างจนโดอะไปดิลูกพวกมาอเส้นเนี่ยไม่ชั้นตาอูอเมียนแล้วไม่สิ้นเยบ่เนาะ เนี่ยแล้วก็เลยสุดาอเมียเนี่ยจ้องเลยได้อย่างที่จะช่วยเราจะรู้มั้ยโอเคแค่นี้สุดท้ายที่จะได้มาจมารู้เนี่ยอึดมีไปหมดสุดาอ่ะเอ็มจะมาคือจะรู้มั้ยผิดนี่แหละเฉยกาลได้มาจมารู้เนี่ยอึดๆชื่อไม่ไปไหนเลยสุดาแล้วก็ไม่สวยกองใช่ป่ะพี่ไปแล้วหมดเอ่อจมัยสวยปฐมสาคันจิ 小路也大那呃原来大家都记得住了那这番嘛沿途也大那沿途那都偏沿途偏北买的都看这那家位不足也这个是买的都没水也差不多都妇女的上下边啊看看都哪里中哪里看哪里都楼上边这边的所以人家都对呀吧的第一个他们之前啊比如说这边这边看你家里是啊危机嘛啊这边也 အမေစီရဲ့အနည်းငယ်မှမဟုတ်ဘူးအဝေးကြီးမှလည်းဖြစ်နိုင်တယ်အားမဟုတ်ရင်လည်းကျမတို့ဒီအခက်အခဲပြဿနာတွေကြားထဲမှာမှကျမတို့ကိုဘာမှမဟုတ်ဘူးဖြစ်ရှင်းနေတယ်လို့ဖြစ်နိုင်တယ်ဘယ်လိုပဲဖြစ်ပါတော့ဒါဝင်းရဲ့ရုံးနေတဲ့ဒီသူတို့ရဲ့တန်ရုံးစီသူတို့ရဲ့မိတ်ဆွေချစ်ခင်ရတော့ကျမတို့ဘယ်သူမှနိုင်တူလို့မရဒီဖက်မှာအခက်အခဲပြဿနာတွေဆုံးရှုံးနေရှိတယ်အဖေရဲ့ဖိအားတွေ
ayah tak cinta, poli ni sudah ya buat yang baru. Yang macam ni ya buat ada jam, aji. Yang ada yang sejaga emas zaman nama dah, aji cari aja. Cepi rumah, macam ni buat ada jam. Cepi tu, jodoh bosu ayah kah, macam ni ada yang bayar. ma, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu pi, jodoh pasal ayah kan, cuma lu buat ada sama, cuma tu p
Tomorrow, the Pagan will Guria Kama. A mason should be soon, not tomorrow, but my Jalsian should be Rona, tomorrow, Guria, Hanego, a Saturday, I would not call on me, do the other mason, Hopaman, and I am mason she is the nearer adjective. To do you well, tomorrow, by the Tama. Tomorrow, at that when you go so mad at Kama. Tomorrow, the Pagama, tomorrow go. Let him at two so mad as she be. ဒီဟာကိုကျမတို့ရေယုံကြည်ချင်တဲ့စိတ်ချမှုရှိပြီလားဒီလိုမျိုးယုံကြည်စိတ်ချမှုရှိပြီဆိုရင်တော့ကျမတို့တစ်ဖက်ကဟိုးရဲ့အခါမှာကျမတို့ဒီချင်းမျိုးကိုဟိုးရဲ့အခါမှာကျမတို့ပြောရှိရှင်နဲ့ပေါ်နေမှာဖြစ်ပါတယ်အမို့တစ်ဖက်ကမှာတော့ယုံကြည်စိတ်ချရမယ့်မိတ်ဆွေတခင်ယေရှုတပါရှိနေပါတယ်ဒီလိုဒီတခင်ကကျမတို့ကိုအမြဲတမ်းအဖို့ပြုနေမိတ်ဆွေဖြစ်နေအမြဲတမ်းကျမတို့ကိုရည်ချီ ကျရှိနေပါတယ်။ဒါမို့အဲကျမ်းစာလေးကတော့ဘုလိုပြောပြောထားလဲဆိုတော့ကိုယ်စီရိုးကိုလုံးကကိုယ့်အသက်ကိုစွန့်တော်မြတ်တာတဲ့တာရင်မြတ်တော်မြတ်တာတင်ရှိလို့ပြောပြထားပါတယ်။ဒါမို့ဒီကျမ်းစာကအဲဒီကျမတို့မြတ်တာကအမမြင်ရတဲ့အရာနော်ကျမတို့ဂျူးတဲ့ဒရက်အလေးရေမရှိပါနဲ့ပမာဏအနိုင်စာရခက်ခဲလာပါနဲ့ယေရှုခရစ်ရဲ့မြတ်တာကတော့အလုံးမှာကြီးပါလာတယ်။ အစံနမူနာတစ်ခုဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ဒါမို့ကျမ်းစာထဲမှာသင်တို့ဒီငါဤပညာရှိသမျှတို့ကိုစင်စားပြီးငါဤအစဉ်ဖြစ်ရတော့ဖြစ်ရမယ်ဆိုလို့ပြောပြထားပါတယ်။ဒါမို့ကျမတို့ငါကျမတို့
the king be tired, Vignetto, she, no, the Vignetto, which will like shall be swimming, or to go up. The king are a general rule, a swimming little commies, broke up your tidy, and what's a rule. Yakuata Tama, Tama Hong Kalago, then the Jira come when I married, and she had a lot. Did when I married Archie, it's my rule, and who be there when I married. Through a young chimney, Jira come. Through a binama, and here she needed the king. General Yelstray, a binama, eh, a two shinny piatti body, Yamu, General Gubber Piazmi, General Yen, and I remote on the pet, Missy Ship Party, Piai, God's Maroon at Drew, Missy, Mere, a sweet wood of cold hearted dresser, tomorrow by the time, the cap at the nine, just on Lyle, Museum Lubber, Pitchy, Yamu, who can come on it, just Sam Lubernet. ကျွန်တော်ပြောရှင်းစာနဲ့ပြသသွားလာမှာဖြစ်ပါတယ်။ညမို့ကျွန်မမှာကျွန်တော်တို့ဒီဒီပါဒီနေ့ခွန်အားပေးခြင်းနဲ့ကောင်းစေနေတိုင်းပဲကျွန်တော်တို့ရဲ့မိတ်ဆွေယေရှုကျွန်တော်တို့အတူရှိပါတယ်။ညမို့လောကမှာနေထိုင်သက်ရှင်တဲ့အခါမှာဒါကပြသနာတွေကြောင့်ဆိုတဲ့အခါမှာကျွန်တော်လူဖြစ်တဲ့အတွက်လူသားစီစီကျွန်တော်တို့မိတ်ဆွေအချင်းချင်းရှိဖို့ရတဲ့လိုအပ်တယ်လို့ပဲဒုက္ခချမ်းသာရှိတဲ့အခါမှာလ
ကျွန်တော်တို့ရဲ့မိတ်ဆွေရရှိတာကျွန်တော်မိတ်ဆွေတွေကကျွန်တော်တို့နဲ့အတူအနည်းငယ်ပါမှာရှိနေနေပါတယ်နောက်ဆုံးကတော့ဒေချင်းဝင်းစားရတဲ့အခါမှာလေကျွန်တော်တို့မိတ်ဆွေရရှိအနည်းငယ်ရှိနေပါတယ်သူအများကြီးရှိတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဘဝတက်တာမှာအခက်အခဲမရှိကြတော့ရေးဆက်ပါတယ်ကျွန်တော်မိတ်ဆွေတွေမှာမိတ်ဆွေရရှိတဲ့အတ္တမှာလေမိတ်ဆွေရရှိတာကျွန်တော်တို့နဲ့အတူရှိနေတာ